ကျော်အခြေအကြောင်းနေနေမလို့လားဝမ်းတွေငါအချစ်ခံဘူးလားမဟုတ်ပဲငါပဲချစ်ခဲ့တာ ဖိလိုက်တာဥကျော်ရဲ့ခုလိုညာမျိုးကြီးမှာဒီလိုပုတ်တီတက်လာတယ်ဆိုတော့တောင်းကောင်းနေမင်းရဲ့ဝါလီလာတယ်အသက်ရှင်နေတော့မယ်နော်ဥကျော်ကခါတီလုံးနဲ့ကိုဘက်ကိုနေမလာနဲ့ကွယ်နေပါစေနားမြင်ထားတဲ့ပန်းလေးကိုစားပြီးဒီဝါချစ်ပြတယ်ဒီကဘာမှာငါချစ်တတ်ဆုံးဆိုတဲ့ဒီရောကောင်းလိုက်တယ်နော်ချစ်ခွင့်ပြုတဘောမတူဆုံးရှုံးတော့လေကိုတွေ့ဆိုအချစ်ကိုစားခဲ့တယ်ကွာဝက်စိတ်လက်မဒါကိုပဲကြုံရတယ်အဲ့စကားလေးရလူငယ်တွေတေချာနာထားအောင်နော်ငါကလေးချစ်တဲ့ဆုံးစိတ်ခေါ်ရချစ်လို့ငိုမဆုံးမနေလို့ကောင်းလိုက်ကြကွာ